Pia chicken, dura sen pongo. Yaku pumyo, chino jayame, seasonaro. Tatatana, conaba pissing. Bodoin, so that season pipari. Yes, I'll be up here, Peter, movie, and not. What even yet the palema? Conatana do drain. The tana, lay. Yet that tabasi, tabasi, gentle, who get it. To yet that could not but listen at Guyado to pick it, pissing do. Genio, boozo, jayame, season ha. Tatatana, pay up pissing. คนบัพพิเสบุฑโฑวินมาเลยเอริตัตตะทานะคุณบัพพิเสบุฑโฑวินพระศีโกโกเลรีสอพระยีกะจีญูบวยาเยตาทาราโกชิอุสวาจีญูจีจายาอ๋อบ้องยองทนเถิงสอมุเนยเปญญินตะเรชวยามันบิบอริจังงันชวยญองนันเว ทูซันอะลอมีมาปอกตาจองดอกมันในชวยปลินแท้ตะบิญุฏะญังโกยะปิตัตตะหะเยฝั่วควยละยะเป็นใหญ่แท้ตึนเตะต้องซันเปติบงจวยและอุปวยโกณจิ่งเหมี่ยวถะตัตตะหะด้วยมาระเปลันปลินเปญมะอีตันตูยูยัดดอมุลิยะจีปูใหญ่ชั้นปลินนังโก ဖြောင်းတန်းစက္ခုစိမ့်စိမ့်ရှုလျက်သုံးလို့ရှင်ပဲပျောစံရှင်သည်ကြည်လင်ညွနုဘွယ်ပေကိုတုံးချင်းမြောက်ထတတ္တဟတွင်ဗောဓိပင်မှမြောက်ခွေဥတ္တရာဇင်ညာန်၌လူလာတုံးခေါကြွချီလျောက်၍ဘုံတောက်ဖျားပျောစံစသည်တရားစင်ခြင်းလျက်ပေကိုလေးချင်းမြောက်ထတတ္တဟတွင် บริเวณนี้ปะลินทนดอกอนองยอกเวอัลลอฮ์ภวยะยรณะยิ่งใหญ่สันชวยไอ้ไหนจริงๆพังคาปิรมาโกมหาญาณตากระภิญพุทธศีลเป็นต้นสิ้นจริงดียองชิงชอบญาณีโลโกงาจิ่งเหมี่ยวถะตัตตะหะတွင်บริเวณมาชีขวัญผุบายัตติตาเวจีสวนเมฆคงใส่จ้องญาณ บงกองปรเมสัมเปณีติโยติเมณูบวยเปโกชอกเจ็งเหมี่ยวถะตัตตะหะတွင်ปะลินชวยญองอศีตองไนมะยองโลโลยีญูปิละยังจาบัญญุยงปัญโญสงติมงสลิงดาอัยดาผ่านจิ้งจีเป็นเยวะตะเนลุสวยสัมเปณีโด Muli Tambin Doncha Jinja Mui Me Yahan Babin Pshanliye She Undergo Sangha Modi She Ju Dambaro Jango Ka Dadama Dada Hadwin Bodhi Bin Ma Dambin Leya Shibin Nawe Raza Yerana Miya Kodwin Lilum Benai ตะวินุพยาปโยสังสะติจีมาญันโดพ่นโลโกโทคนะปะยะมะโกชีทวาตระจีญโญสวาละเยวันนะมานะการะวะภิอุจญะญุจุจุญชิโคติกองโจคะไทยวยเสดอกองโจคะไทยวยเสดอ ချက်ချင်းသူတော်ရှင်ပေါင်းတို့ဖြတ်ရှင်ကိုရမြအလောင်းတော်သိတ္တတံမိမြတ်ကိုမာသက်ကလေး66ကစုံလာပြီနေ့မှာလုံပြီးနေဦးရင်နဲ့ဖွားမြင်တော်မူခဲ့ပါလေလုံပြီးနေဦးရင်နဲ့ဖွားမြင်တော်မူပြီးဒီနောက်တဆဲနဲ့6နှစ်တို့ကာလပတ်လုံးမင်းသားတို့ခန်းစားအပ်တဲ့ကာမဂုဏ်စီစဉ်မှုရှင်နန်းတို့မှာခန်းစားတော်မူပြီးအသက် 29 နှစ်အရွယ်ရောက်တဲ့အခါမှာဗာရာဟုလာဖွားမြင်တော်ညမှာပင်လျင်ကာမရဲ့အပြစ်တွေကိုတွေ့ငင်းငွေတော်မူသည်ဖြင့် ရွှေနန်းတော်ကြီးနေတကွာတော့ကာမဂုဏ်စီစဉ်တွေကိုအကုန်လုံးဆွတ်လို့ပြီးတော့ဥရဝေလာတော်တို့ဝင်ခဲ့ပါတယ်ဥရဝေလာတော်အုပ်နဲ့6နှစ်တို့ကာလပတ်လုံး
alara udega yedi jimia uru wila kadaba kaya kadaba nadi kadaba asasi de yedi jimia alam yang mian soto siho India yedi yogi mian de udah kuat siho India yogi lo yu cendu alam so kongsen atote ya apian dan cendan jogo antu dong mukera ka cawne mian canyong kebari cawne mian cengere dokra sri ya kore alam peman sinere tu cendu บ่มาแล้วพระศีลกรรมเนี่ยอเป็ดตุ่ยไปแม่ญาณปุญญาเนี่ยนิพพานด้วยตัปปิวิรญาณน้อด้วยมีทุ่มเนี่ยอถอกกูไม่ปิゅเลยโทอจิญญากูสนลดอมุบีเมสีมาปฏิปราสระแม่เกชิบาชิบกูโกรไรซีเซนฉะมาด้วยจินต้องดอมุเกบาเลยมาตะกฤติยาต้องกูเนี่ยก็สงลาบีเนี่ยนั้นเนี่ยเข้มมาอุรุเวลาตะอุมาถั่วเนรินสาเมมาชีต้องตา တို့မြေကမ်းနာရှိညောင်းမင်းတပင်းရဲ့မှာဖះအလုံးတော်သရင်တော်ကြီးနေနေတော့တေနာနိဂုံသူသူဇာတာအမျိုးသမီးကပြခဲခဲရှိတဲ့နှုတ်ခန္ဓာဇွမ်းများကိုရွှေခွဲနဲ့အလောင်းတော်မြင်သိတာအဆက်ကလူနှံခဲ့ပါတယ်တို့ရွှေခွဲနဲ့လူနှံနဲ့နှုတ်ခန္ဓာဇွမ်းများကိုလေးဆက်ကိုလို့ဖုံးပေးတော်မူပြီးဖះစင်စစ်အေကံဖြစ်လျက်ဤရွှေခွဲသည်နေရင်ဇာမြင့်မှာအညာတို့ စံစည်သည်ဒိဋ္ဌံတော်မူလျက်ရှုကမြကိုမျောချရှုကမြအညာဆံတက်သွားသည့်အခါလောင်းတော်မင်းသိတတ်သည်ဘောဓိမန္တန်ဘက်သို့ကြွတော်မူပါလေဤဥရဝီလာတော်နေရင်စရာမြေကမှာပေါင့်နေတဲ့ဘောဓိပင်ဟာသိတ္တရမင်းမြကိုလုံးမင်းဒီမှာ ဘဝတော်ဘောဓိပင်တို့အကြွလမ်းခုလမ်းနဲ့မျက်ရည်နေသောသုတ္တိယလူရှိတဲ့ပုံနာတရားကကြီးညိုလွန်းသဖြင့်အလောင်းတော်မေသိတ္တအာမျက်ထုံးကလေးများရှစ်ထုံးပြည့်ရူရန်ခဲ့ပါတယ်မျက်ရှစ်ထုံးအလူခန်း၏ဘောဓိပင်ချင်းကြွရောက်တော်မူပြီးတဲ့ဘုရားရှင်ကိုရောမြအလောင်းတော်သည်ဘောဓိပင်ချင်းမှာမျက်ထုံးလေးရှစ်ထုံးကိုခင်းပြီးဘောဓိပင်ကိုကြောမိ အရှိတို့မျက်နှာမူလျက်နေရင်စာမြင့်တဲ့ဥရဝိလာတောအူကြီးရှိရာအရှိလောကရကိုမျက်နှာမူလျက်ဘာဝနာကမ္မထံစီးပြန်ကျုပ်ကိုစုံလပ်ပြီးနေနဲ့ပိမ့်မှာစားပြီးအပြင်းထန်အားထုတ်တော်မူခဲ့ပါလေထိုနေ့ညနေဆောင်မှာဝသဝတိနတ်ပြီကမန္တန်တွေတကွစစ်သည်ဘောပါရီလောင်းတော်မင်းသိတ္တကိုလာရောက်၍လက်နဲ့မျိုးစုံလို့ပြီးကိုမျိုးသောတိုက်ခတ်ခြင်းတို့ဖြင့်တိုက်ခတ် ခဲ့ပါတယ်တိုက်ခိုက်တော်မူခဲ့ပါတယ်လောင်းတော်မင်းသိတ္တသည်လေးသိဉ္စီကဘာတဲ့ငရုကာလပလောဘုလားပါရမီဥပပါရမီပရမတ္ထပါရမီဆိုတဲ့ပါရမီ30တို့ကိုဖြည့်ကျင်ကြိုးကိုအားထုတ်တော်မူခဲ့တာဟာငါဗုဒ္ဓဖြစ်လျင်သူတော်တို့ကဘောဓိဉာဏ်ကိုရစေမယ်ငါသည်တန္တရာခရီးကဲကကူးမြောက်လင်တတ်တော်တွေကိုလည်းတန္တရာခရီးကဲကကူးမြောက်စေမယ် သည်တန္တရာဝမှာလွံ့မြောက်လင်တတ်တော်များကိုလည်းတန္တရာဝမှာလွံ့မြောက်စေမယ်ဤသို့လင်မွန်မြတ်တဲ့ရွေချက်များနဲ့မွန်မြတ်တဲ့အကျင့်တို့ကိုကြည်ကြံကြိုးကိုအားထုတ်တော်မူခဲ့ရာမှန်၏သင်ဖြင့်သောရွေချက်များလုံးဝမပါရှိပေ။ဤကဲ့သို့ငါရဲ့ရွေချက်များကိုဟောဒီမဟာပရိမေကြီးသည်အသိပေ။ကမ္မထာအားထုတ်တော်မူနေတဲ့ဘယ်လက်ပေါ်မှာထပ်တင်ထားတဲ့ညာလက်ကို အသာရုပ်ပြီးတော့ဒူးပေါ်မှာလျှော့ချပြီးမြေကြီးနဲ့ထိထောင်းလိုက်သည့်အခါမှာအာဝရီမြေကြီးသည်တက်သည်ပြတ်သည်အလားရှေ့အနောက်တောင်မြောက်အထက်အောက်တောင်လေးတောင်မှမချသွတ်သက်ကပြင်းထန်စွာတောင်လှုပ်သည်ဖြင့်ဂိရိမေခလာစင်စည်းလာတဲ့မာနတ်သည်စင်ပေါ်မှလင့်ကြ၍သူရဲ့ဆန့်ကျင်ဘက်တက်ကြီးဟာပြက်ပြီးတော့ရှုံးလျက်ဝသဝတိတက်ပြီးတော့ပြန်ခဲ့ရပါလေ အောင်သဟာသံမပိနေမိတံဘာဝတံတံဂိရိမေကလံဩဒိတဂောရံသတိနာမာရံဒါနာတိဓမ္မဝိတိနာဇိတဝါမှုနေတောတံတေသတဝတုမေဇယမင်္ဂလကံယောမုနိတောကြီးမြတ်စွာဘုရားရှင်ကိုရောမြတ်သည်ဘာဝသဟာသံလေယုံတထောင်ရှိထသော အဘိနိမိတံလုံးအလုံးဖန်ဆင်းထားသောဂောရံကျင်းကျင်းတန်တန်ဂိရိမေကလံဂိရိမေကလာစင်ကိုဥဒိတံစီးပြီးတော့
Chide lado tadina maran siddhi bhubha bhaunne dhagwa bhedo maran manatagu. Dana didama vidina dana parami sashita. Sevado parami di udo dhamma vidi bhyen zidawa aumi. Dandesa dhadu managu aumino mure dhagwa bhyen. Miyamagam deya ho bhogo deyana bhogo sojadi. Totomya Zwanga Kandago Dunga Dhamo Chanudu Ah Egan Nyatosya Mingala Aum Yenyen Mingala Di Bhavadu Mocha Matwe Phyapa Zedari Nemo Emi Diva Buddha Mago Aum Yenam Mubire Nyaswabya Shinkuramya Nya Uyang Chey Pupi Niwata Nuri Benyingo Yara Mubare Tangaoyang Kala Deva Seku Binyingo Yashi Romuware Mugaoyang Kala Lamiyo Deyedu Makumi Ayumatemi Chima Kilita Mang Abidhankara Mang Kandama Misuma Nihudo Atwemang Levago Aumyendo Mubi Paya Sense Pieto Mubare ဒွေမလေးပါအောင်မြင်တော်မူပြီလို့ဘုရားရှင်စစ်ဖြစ်တော်မူပြီတဲ့အခါအသွက်ခရညံတပိညုရညံတော်တော်ကိုရရှိတော်မူပြီတဲ့အခါအဆုံးလာပြီကျော်တရထဲသူကူးပြီးတော့ရှေ့လောကရကနေယောင်ကြီးမြတ်တက်လာခဲ့ပါလေအနောက်လောကရမှာလာပြီဝန်ကဝင်းစားအရှိလောကရမှာနေယောင်ကြီးကတက်စားနေနဲ့လာနှစ်ပါးပြိုင်းနေတဲ့ရွှေရည်ငွေရည်တွန်းထားတဲ့ထိုးဥလာတော့ရ อายุอุอเฉยมาพระศีลกรณญาติวันตารมูลุอุดัมยาวิจุยินတော်มูบาเรอเนกสาติตันตารันตันตาเวทังอนิเปตังกหการังกเวทันตนทุกขสาติปุณณปุณังกหการกาติโทติปุณณเกยังนากาหติตัพพะติภัตุกะเบกะกหกุตังวิเถงกตัง วิเถงคารังกตังสัยตังตนานังขยะเมสกาปุณณปุณังบวชตันตระพังคากังลิขันธาวุสะอเมมะปะไหนเมสาติยนติเลถุยเลปันพวยละยะตันติสวมิตีณีผิดบวชยะจินติทุกขะตันติสาติขันธาชิละยะสาติสระมรณาตุมะกวานอกเสวินนิสะตะเปตะเตฉันตามะหุบบาเว ลนซวาญูนวนเปนบันสิยะหละบิอิตัตตมะโทจอกอหังพะยะละยะตุญญะงาติกะหะการันทุกขะชิลิงคันนะเอ็งโกจิงจิงจูกุฏิสอดลุติอยุธมะจ้องยินตมุริยะเทศะภิโตตะนายอกจาละตมะโกกะเวทันโตละเตสินสิเปตุภิวิสีสิถอกลันสุซันชาภวยละยะวาสุซันชาภวยโตพะยะละยะตุญญะงาติ อนิเวทังอนิเวทันโตตนะยอกจะเลตมะโกปัญชะเทนเนเลนเนญินติอวิญญูตาญัมมหาโกตปะนุกุยงามยะเตติภิวางามยะเตโตจังอเนกสะติตันตาระบวะเมสวะตันตระกาละปะลุงตันตะวิทังขันธังาเจทุกขะสะโกจอกเลยะเป็นเลยงามะเข็นเวตันตระวะชะยะหะเนมะยะมะนา ตะภาวะลินปี้ตวอจินีเกยะเลวีตะหะการะกะทุกขะชิลิงคันนาเอ็งโกจิ่งจิ่งจูกุฏิสอดลุติอยุธมะอะจองยินตมุริยะเทศะปี้ตวตะนายอกจาเฮเลตมะอีรานิพะยาผิดลายะคุกานัยตนเตนตะนายอกจาเลตมะโกเตถอทะปิญญุตะญังโกยะตะเปนเดฏฐะเทนเนงามิอัตติยติผิดไป ตนเตนตนายอกจาเลตมะติเกยันทุกขะชะลิงคันนาโกอรวะดีหุรอเอ็งโกปุณณนากาหะตินิจิเนละเนอะตะโกลิเมเลยันชิงญัมปะสิงภิเลจิงภัตโกอะเมปยุติติงกุฏโตวะเนนผิดปิมันโตจอกตะภันทะหลอกเนนดีสอกเนนโตมีมะหุฏโตจิเตนตนายอกจาเลตมะอิตัพพะตะคุมะจวินกะเบงออตองลงสงกงโต ဟာသူကခိုင်မတိသောခန္ဓာအိမ်ဒီဟူသောပုံကုံးပြောက်ဤထုတ်လျောက်တိုင်းမြကိလေသာတရားတို့ကိုဘေကဝါသနာအငွေ့အသင်းနှင့်တကွာအနုတရာတတ္တိဉာဏ်ရှိအောင်စည်စည်ကြည်ညင်မှာချိုးပြအကုန်ပြီးဂဟကုတံသစ္စာလေးအင်းနိဗ္ဗာန်လွင်ကိုမြင်ွက်မပေဝေးထဝေအောင်အရေးကန့်လန့်တာဟံဘေကဝိဇာတိဟူသောအိမ်ရထုတ်ကို
We think at the moment, Jim Wanga, Pitcher, Alibi. Say, don't believe that whom you need, Jacking with children, Abya, you say, is in the. We think I don't think I said, Queen Doka, Gabima, looking at man, and even though. Cadden, I own me, Madan, did that, they be bothering, say, out that when me levy. A hand on the gato tongue, Abya. Tanana kaya tana deya yashe bai pepia kung kaya atwa kaya seruta mepozo. Kado sego yai chong tegathongba na bong jama kong ding yale ye. Jida wam yao na sayo do mugele bidega. Kasonga bijo deya neto kudwa babi. Pia sense pieto mubire ka. เสจาวล่ะติกะต้องอ่ะจั่วยอกจีญูบ่ลาจ่ะเนี่ยเปญมาอป้องดูเยจ้วยจ้อกันหาอะแท้บ่เวออกอวีซีเสจาวล่ะอะนั่นเปลี่ยนอยู่ถั่วเก็บบาดิญมามินีมะก็ทีวีซ้องเลยนัมมินีอะเส้นๆโตก็เลยชวยทีงวยทีปรมยายะวนจาบังชีปีอูรุกูก้านเลย กาลณกาเมเนเนกว่านกาปองนกก็แลวางเหมี่ยวล้นลงลงจู้ยินตีสู่จะเลยกะลงเมียกงบันเมียยึกไข่เมียกันดับบันนั้นเมียก็แลเปียวมิวจะเลยทุนนี้ก็สุเลยนกาเนกะลงสู่ดากะบายันตุเมียผิดจะไปตู้ตอแล้วเวพะยาศีโกรเมียอ่องป่วยคันเนทุนนี้ก็นกาเนกะลงนี้ก็ติดสัตว์ลุนีนี่จะเลยมะเต่เตตัตตวะนี่อกုံลงเต่เตสัตว์ผิดไป วันตาจีนุเปียวมิวลุเนนี่จะบาเลยนกะกลงโกมายะกะกันดะบะตะจาเปมานัตติวาโรยะวันตาลุนุจู้ยินไล่เดอุดั้นตาอองค้นตันมะหาเลตุเป็นจีนุเสียก้องมาเลยเสยอหิพุทธัตตาตีริมะดออะยังมารัตตสะปาปิมะดอปะราเสยอปุโกตะยงโพธิมันเตปะโมธิดาเสยังดัตตา ဗျမကနာဒေဝကနာယခကနာကန္တဗကနာဂုံပန္ဒကနာသုပန္ဒကနာမေတိနောအယံဤအောင်ပွဲသည်တိရိမတော်ချက်သည်ရှင်ဖြစ်တော်မူတဲ့ဗုဒ္ဓသာမြတ်စွာဖြန့်ရှင်ကိုရောမြတ်ရဲ့ဇယောအောင်ပွဲပြီဒီအယံဤရှုံးနေသွားတဲ့ပွဲသည်ပါပိမတော်ယုံညာစွာသောမာရသမံမင်းရဲ့ပရာဇယောရှုံးပွဲ အဲ့ဒီလိုဘောရီမနိုင်မှာဝမ်းမြောက်ရည်နေကြတဲ့ငကားကလုံးဂုံမရဲကခနဲ့ပါနေတယ်ပေါ့။တရားပြမှာလို့ပါ။အထက်ဘဝတည်းကိုကြွေးကြော်တာနေညံသွားတဲ့အတိဝမ်းသာဝမ်းမြောက်ကြွေးကြော်ခဲ့ကြပါလေ။အဘိရောတရနေ့ဘာသာကရေတရားသုံးခုနေ့ရက်ကဆုံးလာပြီးရောတရနေ့။ဒါနေ့လုံးလုံးတညလုံးလုံးဖျားရှင်ကိုရောမြတ်ပြီးပဋိစ္စသမုပ္ပါဒ်အနုလုံးပဋိလုံး ပြန်ပြန်အလန်းလန်းဆင်ခြင်သုံးသပ်တော်မူခဲ့ပါလေဆုံးလာပြီကျော်တရက်နေ့မှာစပြီဆုံးလာပြီကျော်ခொနှစ်ရက်နေ့တိုင်အောင်ခொနှစ်ရက်တော့ကာလပတ်လုံးဘောဓိပင်ချေရင်မှာတမလင်ငွေမဖြစ်ပရိစ္ဆာသမုပ္ပါဒ်ကိုဆင်ခြင်ရင်ဥဒန်းများကိုကျူးရင်တော်မူရင်သတင်းသုံးတော်မူခဲ့ပါလေဤတော်လင်ဘောဓိပင်ချေပလင်ပွေမှာတမလင်ငွေမဖြစ်ခொနှစ်ရက်မြာကာလပတ်လုံးသတင်းသုံးတော်မူခဲ့တယ် ยิตระบะปันลิงกตัตตะหาโลขอပါတယ်โพธิตัตตะหาโลเนี่ยขอสู่ပါတယ်ဤปันลิงกตัตตะหาโพธิตัตตะหาရဲ့နေရာမှာတိရိဓမ္မအာဘောကမင်းနေရာကမဟာဘောဓိစေတီဆိုတဲ့စေတီတော်ကြီးတစ်ခုတီထာပူဇော်ခဲ့ပါတယ်မင်္ဂဘအောင်မြင်တော်မူပြီးပဋိစ္စသမုပ္ပါဒေသနာများနဲ့ ဒံမြာကိုဆင်ရင်သုံးသကျူးရင်တော်မူပြီးဘောရိပင်ရှယ်ပလင်ပွေမှာတံမလင်ကွေမဖြစ်ခொနှစ်ရက်ထန်းနေတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ထိုကဲ့သို့ထန်းနေတော်မူတဲ့နေရာအပရာဇိတာပလင်တော်ဆိုတဲ့ထိုနေရာမှာပလင်ကတတ္တဟဆိုတဲ့ပထမရေတရပတ်ကိုုံလုံးစီတော်မူခဲ့ပြီးတဲ့အခါမြတ်စွာဘုရားရှင်ကိုရောမြတ်ကိုအပရာဇိတာပလင်တော်မှာထားလျက် ဘောရိပင်ရဲ့အရှိမြောက်ယွန်းယွန်းကုန်းမြင်ကလေးတစ်ခုကိုသူကြွားတော်မူကားဘောရိပင်ကြီးကိုမမိတ်သောမျက်စိ
เนี่ยต้องมาขับเพ่มาลงมาชาเพ่ที่เสร็จชิมมาบิวนั่งเช่าชิมแล้วมาบิวสงสารชิมยีเต้าชิมแล้วลงว่ามาบิวอะไรบอกตัวชิมแล้วมาบิวเว้ยเนี่ยคนนี้ดูกาลาบาลบริบิวเนี่ยต้องมาขับมีสิมมาบิวไปยัลเลียจีนีรอมุเก็บไปบริบิวก็มาไม่ต้องมีสิเพ่ยัลเลียจีนีรอมุเก็บทุกคนนี่กูอันนี้มีตาโกงหลุดฟ้าเลย อันนี้มีแต่กงโดยมีมาสิริริตสุโกอาตมาก็มีเนี่ยกับดีท่าเกียร์ทุสิริโรโกอันนี้มีแต่สิริโลกขวบาลอันนี้มีแต่สิริดีอันนี้มีแต่กงโดยก็มาไม่ต้องมีสิริบริบิลคนนี้ยังจีเรทุนี้ยังดูดีอย่างเยอะแต่ละปะอันนี้มีแต่ตัดดาฮาเป็นเชื่อปารีอันนี้มีแต่ตัดดาฮาสุดเลยดูดีอย่างเยอะแต่ละปะ กงลุงน้องมุบีเรียกฮะอันนี้มีแต่กงลุงบอกกันเส้นเดียวบริเวณเย่เมียวเพ่มาเช่นน่ะลูลาตุกข์ไม่ใช่มันน่ะนี่นี่ยันยันเส้นยันเฉลี่ยแต่เรื่องตรงน้องมุบารีไม่ใช่มันน่ะลูลาตุกข์เส้นยันเฉลี่ยนี่เราโมเกเรทุกคนเย่เมียกาละด้วยพิจารณ์กูรับพิจารณ์ดีพลาดมาบ้ากูจริงจริงเว้นใจเรื่องตรงน้องมุเกบารี ทุกสิ่งอย่างเฉลี่ยทั้งหมดมุกเรนี่อย่างกูสิ่งกรรมตัดด่าฮัลโหลข้อบาลีทุกสิ่งกรรมตัดด่าฮัลโหลนี่ยามาเยเรน่าสิ่งกรรมสิริสุรากูดีท่าเก็บมาตัวอีนี่หรอเยเรน่าสิ่งกรรมสิริโดยนี่ยามาเนี่ยสอบยาเช่นเอาสิ่งอย่างเฉพาะเช่นอย่างที่มาบีเช่นหลังในหลังในมีมาปูหลังเลยจ้าพุ่งมีอะไรปงตันดาจ้าพุ่งมีอะไรปงตันดา ที่เรามาอาตมาเมียกับดีท่าเกิดเราน้องดูเรื่องอะไรไปทุกเจ้าวุ่นยี่ดีเปล่าอะไรฮะเสร็จเลยดีท่าเกิดจะมาเลยอีเจ้าวุ่นมียาดีเป็นยังยึดได้ยึดได้น่าสิงกามาสิริโดมียาไปเพื่อปาร์ตี้แต่ดีอะยึดได้ปะยันน่าสิงกามาตัดด่าฮะกงลุงบีเรก็สะดุดใจยึดได้ปะพี่ ยังสอบยาเสียงกรมยาดีบริเวณยันน้ำยาวยงยงนั่นดูพันสิบปีเลยยันน่ากระสุดียันน่าเอ็งมาสันนิรามุกเกบาลีสะดุดใจยันน่าเอ็งมาสันนิรามุเซนคนนี้ดูกาลาบาลุนทุยันน่าเอ็งไหนธรรมะดึงเงินวิบินทัดดูกระทับบุกลาบินยาถ้าวัดดูจะไม่ปัจจันสุดอภิรมาคนนี้จันดู เส้นเจนต้องตัดตัวมุกเกบาลีชีวิตเช่าเยดูกาลาบาลงธรรมะดึงเงินวิบินทัดดูกระปุกลาบินยาคือทางวัดดูจะไม่ปัจจังบีรมาเช่าจังว่าเส้นเจนอมูเซนพิจารณ์กรมยาเยกุโรกายองยีรอมยาทวีปยูเจนมิชิเกบาลูคนนี้มีอดอนนี่ทุยเรน่ากระไรคนนี้มีอดอนนี่บีรมาคนนี้จันดูดีน่าสงจำพิจิต แค่เคสงอจำเพียดีประธานดีดนารอกูเส้นเจนต้องตัดดอกมุดีข้ามะยาเสียงกรมยาเยขานาโกกายองจีรอชักเวรุเพื่อบอกกุมยูรอมุกเกจาวาลีอารมณ์จีมาเรอานันดางาจีมียาติมีรางาจีมียาติมีราเป็นกลาสุเรงาจีมียาฮะเอ็นดีไอเดียมีดีมาเจสซาเจงฮามตัดนาเว เป็นเลยตั้งมุกรามาตาเจสานั่งดูเจสานจ้าวพิจารณ์กรมยาเจตมิจุระยันโนอิเจสายาดีเป็นเลยจิตมียาเนลเลนเนเจเลเจริปัทังดีดนารอเป็นเชปารีทุกปัญจังก็เส้นยันต้องตัดดอกมุดีกับกรมยาเจกุโรกะยองยีรมยาทวีปกุมยูรอมุเกวะสะดุดจากตาดาฮะเยรนากระตาดาฮะ บีรมาคนเจียนยังส่งประธานดีดนาโกเสียงยันต้องตัดดอกมุดเป็นยองจีรอมยาทวีปกุมยูเกดีกูจีนโยจาวูมหาวิทยาลัยมาสรบยาจีกะยองจีรอชอบปะพิอาศิคูสุระซีเซนดอมุเกบาลีตัดดาตัดดาฮะเมซามีนาทอยอตัดดาธรรมดีปัดดาวะธรรมดาปัจจานังโอกาสังเลวดีตัดดา นาทอลุดงบาดอีกูซายาดสูบจุดดอมุดอยอดตาจิมยาสอบยากรมยาดีตัดดาตัดดาฮะมิซามี
Palinga dadaha, animida dadaha, singama dadaha, yedanagara dadaha, zabala dadaha, mausalinda dadaha, yedanagara dadaha, hudo, dadaha, konali no zaliwe, chelebuicha yedanagara dadaha nai, dada bagaranani, Tamatingani, we've been Daduka da Bogola, Binya, Gata, Wudu, Jamaica, but Tambi, the Mark on the Chandogo. Tamadi, Galili, Piganida, Parami, Bonesy, a Dirija. Nancy, Meshe, Nenem, within days, ain't pure to the Binuki. She should Dada, Donda, singing on Mugalevi. Dada, Donda, singing on Mubokanai. Mamanda Batana using a bong, she don't lay down. Nehuan Sanda, Jow down back with the mo yet. And Eje Huan Nison, Sando, the Manda Batanja Nido. Badawanya Yido, Layo Asin, Yau Yue, Yanan Galili, Piganida, Parami Bonesy, Didi Jow. Nancy Meshe, Nenem, we think days ain't pure to the Vinuda, Shunan of Yabi. Ogadan Muru Jesa Gazagwen or Labari Yaro Mugalevi Yozananan Tadaya Mo Pensa Dimira Bengalo Kilo Gadan Tamodiwa Gambiri Labate Yata Yada Bama Dandu Abjambi Nanshuzea Ubama Pozo Bello Nihumuga Yozanana Kunadon Dada Vida Udava Gauda Diti Sadari Kawa Yuzana do I Pensa dadaya mong ayashi leya lonchi mado Dimira bengalo, dimira bengala amishire ngajivi Gambire yuzana bongshe dongli rong ne wang sangdo Tamode ewa Tamodara naitale dongkwe pachok yi tamong naitale yem Kilo gadam yisan shuen bie sambe kaku Yuru Jesa Gazagwen will never de Yata Yali the Gedo. He wanted to do Yanangalili Piganina, Parami Bonesy, a Didi Jow. Nancy Meshe and Nem within days in Pure Two. Babi Nuda, Shunyan on Yabi. Ogadan Yuru Jesa Gazagwen will never de Yaro Mugale. Bama dan da da dan da man da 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 tu da ri ra do dan dan da won di sabana lohi da di badirana da ra do tu a khwin ya ro mu do kha nai dan da man parama nu myu pon du wala thain mwe nu nyan zwa do do patan da ya go bama dan da da thong da sin nyin do mu do tat tu myama na lu thong bon du go Jibyo shwen byong shwen a long jen song ma ra mu ve ta ta mya sa phaya I. Lo yi da di ba di da na dwi ro sa di chi len tau ba jen jang. Dari ra do ba gari a dang da se shit tang po shwe go ro ma. Sa ba na nyo shwe pyu ni mao yi byu bye ta khe ne a. Chau ba da sin shi da yang yi ra do di. Dandantanang vaya shinao te au swado turo yatanado Dawondi tu imama bidwaro mujalegong Nilayo nilatanehi bido dadasa loida Dama dama du minzita nekamaindu babadara Nilatanehi sando mienedau swado nyuyaya yadoroma Nilayo wonjen bian we pyan myaw je a do aung mae nyu jan nyu mye sin nyu ke do la kaung kalya lya ta ngain ngain de ain ain de noe noe de lwe lwe kha a do paramya jan nyu pa su nyu ke do la kaung tho tho yak khwe wonjen pak khwe mo ni mye ko phlwan aung nyu si lya me ne yang dwe pya le sain so nyu do sin shi do yang ji do do bi Make a main do, but under the arm, Yako don't that singing a moody niggas are you. Yakunya, Yakuni, dying out, young shame, shame to tain in him. A long down low campamana, Joshua, wind, wind, tolling down by the Bekwa, which are Bidwaro, Mujale, gong the deep. Bidatane, he shun e go ye, wash we, ya, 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 doroma.
Bida Bali Wonji Shui Yin San Shui Basu Pian Langda Gaito Laga Jiju Mong Shui Wa Bindi La Sida Bwai Maha Liga Bando Di Kaung Deng Bi Pian Da Gaito Laga Pong Luan Muga Yi Se Mien Na Yakwin O Wa Luan Teng Lin Zili Ye Wa Wen Teng Bi Shui Do Sin Si Do Yang Yira Do Di Nekamain Du Patan Di Da Narom Yakwa Dong Da Sin Yina Mudi Nekha Sa Yue Yakunya, Yakuni Dango, a young shame, shame, detained a long down long camp, Bamana. Chaja, win, Tulin, Dubali, a Turqua, which are Pidwaro, Mujale, Gong the D. Ora Datane, here you ro, Dwaro, Mipuro, Swado, Puya, Yadoroma. Ora da Bali, Wunjing, we Uma, go Ado, no ye a yin. Gongin, be we beaten. We hire daming at the wind went, no end where the loyal worker are. We via ya, we zebe. Then queen we jab you, ya leave you, jay young, the old ponga shed with the ghetto. Shoop with the bear, sing it, and she no sing she the young girl dado the. Make a main do, but I didn't know ya go, don't let sing in our moody nigga, say it. Yakunya Yakuni dang on a young shame, shame detained ancient. Hey, long down long gambamana, Jaja, when went on land, dog bally at Turqua, which are Yidwaro Mujale gong the deal. Laida Tane, he, yes, he, that we need we ya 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 doroma. Laida, so mong daswe ye do che ye. Kabala ni mian le kong ya mo sui, banga de anilo. Jimmy, you're going in by Agatha. I said, I might be mail a ship me together. Need to attain Jane Luino since she's a young girl that do the Nekamendu, but I'm did not room Yako, don't that singing a moody nigger. Yakunya, Yakuni, dang off. A young shame, shame, detained Dang, a long down long camp of mana. Treasure, win, win, tolling down valley. แต่ความเวชาปิดวารมุจาเลกงตะดีตุโทมะตะวะกงบ่เมนเสดะเมนีญูลงย่อเสป้องตะเพิ่นม้องแม่ไม้อ๋องม้องยีดอสิ้นชีเดยองยีรอตัดโตตีละกองบาบันตระละกะสงคันอะสะดาปิญเจกองเงินเลกะเลยะเนเสกุปูยีมิวสันมีบ่อเลยันแก่โต เวียนเต็ดๆปิ้วๆเป็ดต่ออาเปญทะเคเนสิ้นชีได้ยองจีรอโตดีละกองธรรมะธรรมะตริราปริตาอีตุตตะอีอะยะหุมะตัมมะไนท้นเปญชวนสู้ทุทุกุโรอีอะสิ้นอะสิ้นโตมะเลขะเมนทุปะทันเตตนะรอมะกอตงตาสิญญะนามูทีเนกะสะยะยะคุญะยะคุณีตันอองอะยองชิงชิงตะเถิงเถิงภิเอ็งลงตองลงกะปะมานะ จ้อยาวินวินทุนลินตบะเลยะเปกวาเวชาปีตวารอมูจะเลกงตะดีเอวสัพพนารันติยออิตตยาวิสะวาตระบาบาติตาวิตาวงติปัพพนามันติตัตถิกาเอวอีโดเลยะอิตตสัพพนารันติยอญูชวยผุนีมองยีปุเปตะเคเนอาภิ โทชอบบะดอสิ้นชีดอยองจีรอตัดตุติยาเวสะวาตระตาธนะรอยองทุนเปียงเถิงและยะนิแท้ตันออตัปปะทีตาวุ่นจินปัจฉงลงสงณัสสะอยัตติตาเสญญะนาตุตุวีราวนติโทอีมามาปีตวารอมุยะเลกงมีตัตถิกายองจีรอ 6 ยาวิยาวลียายาปริตาเวอุเยนเบ็งมันสัจจิตอโทรยะเนภิกขังกอปะปะเลสะจองภิญตองเสกวะท้นไหนบาตาจะมานะมิงสันติโรอิโกยองบงยองสัจจิเดยองโตติณัตตันติเตสิงเปชิมะท้นเลไหนติภิเวกวยเกปิเปี่ยวจายะเลกองอิอิติสัพพนารันไตตาเอ็งกีราตอตินามะตอลอกิปัตตะตะคุณันตังวนเลพุทธังนมัตติยัง อิติเอวยะถาอุตตะนะเยนะอเจเจสวะเกปิโตนิภิญสัพพนารันไตตา 6 ปะตอสิ้นชีโตยองจีโรชีโตมุติอิภิเจ้า
Nama dolonge tumia gondaka jang yaramuga Yaramuga do acha nugada amiro apshin Engira do di engira da huye Loge loga do ya bongdong da na yi patita guna Jinya aude biante jozo do jizuro guno ne biezong no mudo Nama diyan de loga lo nyu yung pshan mo sheko buzo jenga taito mube tato Dambo dan di saliba miyadiyago Parmiyamiya shing lewa dindo tini yi dimi no muwabido Loga to dato miya sabiyago Aha de yanyan wen shu sinjin mu Masima je yun wai long long tongse na wa kota thago Kaya thamo cheno di Wande wanda mi dido shi zin tonglu shingo Tende man yi yongji jeng jeng dara shing pin ผู้หนึ่งจูกะเลอมูอยู่ชิโคบาอิญัสวาพะยาลิจิเหมี่ยวตะตัตตะหันไหนคนเนี่ยเมียกะละปะลงญัตตะชวนเปี่ยงตะรินตงเลยอ่ะปี้ลงมาคนจังสีเปี่ยงสิญญะนอมูปี้ญัสวาพะยาရှင်โครเมียติโทเยตนากระณัตโตผันซินนี่เยรณะไอ้หมาเนอยู่ เนี่ยตะคู่เปียงชวยรอมูเปียนมาเลยงาจีเหมี่ยวยัตตระบะตะรินตงเนี่ยเมียก็รอบริเวณเนี่ยอิชิตูอยู่ไกลเตียลงมาชื่อนี่แหละสิทธิ์จ้องจองเป็นมาเว้ยโทสิทธิ์จ้องจองเป็นสู่ราวูอะซะปาละมีจ้อดาโหลขอบาเลยสิทธิ์จ้องตาฤณีโคจะโมโคจะเดตูจ้องตานัวจ้องตาฤณีโคจะโมโคจะเดญองมีญีกู อซบาละญองเมนโลขอบาเลโทอซบาละญองเมนยิ่งมาญัสสาพะရှင်โกรเมติสิทธิ์จองตา2จองตาเมเนี่ยคนเนี่ยเมียกาลปาลุอิริยาบถญัตตะชวนเมืองตะรินตงเนี่ยพละตมะปะวินซาสันนิรหมู่บาเลโทอซบาละเปนสมะตัตตะหะมาสันนิรหมู่ซินสิทธิ์จองตา2จองตา9จองตาฤเรกะ ဟုံဟုံကအမိရှိတဲ့ပုံနာတယောက်ဒီဘုရားရှင်ကိုရောမြတ်ထံကိုချင့်ကလာပြီးတော့ဘုရားရှင်ကိုရောမြတ်ကိုအလွန်သက်ပဲကြီးညိုပဲကောင်းတဲ့ရသေသို့မဟုတ်ယဟန်သို့မဟုတ်ပရဝိတ်ယောဂီတယောက်လို့သူထင်ပုံရတယ်ဘုရားရဲ့လူတော်သူမသိချောက်တို့ပြည့်ပြည့်ဘုရားရှင်ကိုရောမြတ်အနိအနာချင့်ကပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်အမေကုန်းတခုသူမေးပါလေ မေးတဲ့မေးခွန်းကတော့သူကိုယ်တိုင်ဗြဟ္မဏလူမျိုးဖြစ်လျက်ဗြဟ္မဏတို့၏အကြောင်းကိုကောင်းစွာမသိသဖြင့်မေးမြန်းတဲ့မေးခွန်းဖြစ်နေပါလေ။ဘိုးအရှင်အရှင်ကြည့်ရအထူးပင်ကြည်နူးပဲကောင်းပါလေ။ဣန္ဒြေကလည်းကြည်လင်တဲ့အသားကြီးကလည်းကြည်လင်တဲ့အသိဉာဏ်ရှိပုံရမေးခွန်းလေးတစ်ခုမေးပါရစေ။မြတ်စွာဘုရားကိုရောမြတ်ကမေးပါ။ဘာမေးမလဲဆိုတော့ ဗြဟ္မဏဗြဟ္မဏလို့လောကမှာပြောကြတယ်ဗြဟ္မဏဆိုတာဘယ်လိုပုဂ္ဂိုလ်ကိုဗြဟ္မဏခေါ်တော့လို့မြတ်စွာဘုရားရှင်ကိုရောမြတ်ကိုမေးမြန်းပါတယ်ထိုပုံနာရဲ့ဇယိုက်ဒေါသဇယိုက်ရှိပါတယ်ဒေါသများထွက်လာပြီဆိုလို့ရှိရင်ကောက်ရိုးပုံမီးဆွဲတကယ်တော့တဟုံဟုံတောက်တဲ့ပုံနာဒေါသမီးတဟုံဟုံထားတဲ့ပုံနာဖြစ်ခြင်းကြောင့် အရာရှိကြတဲ့လူတကာတို့ကထိုပုံနာကိုဟုံဟုံကပုံနာလို့ခေါ်ကြပါတယ်။တို့ပြည့်မြတ်စွာဘုရားရှင်ကိုရောမြတ်ကလည်းຍາກດໍທະໂມຫငိမ့်တဲ့ပုဂ္ဂိုလ်ကိုဗြဟ္မဏမိຈောင်းလို့သမုဒိဗြဟ္မဏအနေနဲ့မေးပင်မေးတော်လည်းပဲမြတ်စွာဘုရားကိုရောမြတ်ကအရိယာဗြဟ္မဏကိုအလေးအနက်ဖြေးကြတော်မူပါတယ်။မြတ်စွာဘုရားရှင်ကိုရောမြတ်က ຍາກດໍທະໂມຫະມານະດິດຖິອິກິເລດາງາມິໂອກင်းສິນແລະປົກກູພະມະນະຂໍສູເດອະຣິຍາພະມະນະຣຍະຕະໂວກູອະລີອິນແລະເບລຸເປຫໍດໍແລະເບໂທສິດຈົ່ງດາປົ່ງນາຫະພະຊິນກໍລໍມຍະອະປໍມາຈີຍູດໍສິດລີມະຍောက်ດໍມະຕະໂວກູລີນາເລຊິອະລຽນມະຊິເບນະກ້ອງຕະສັດສັດພຽງຖ້ວຂວາເກບາເລ เปนสมะตัตตะหะงาจีเหมี่ยวยิตระบะสิทธิ์จ้องหยองเมยิ่งมาพระရှင်โกรเมสันนิรหมู่ปี้โท
ထိုးငါကုမြရေတရပါရေအဆုံးအဇဘာလာတတဟာရေအဆုံးမှာရရှင်ကိုရောမြဟိုးဘောရီပင်ရေတောင်မြင့်လာကိတ်သုံးရာကမ်းမြကွာဝေးတဲ့မုံစလိန်တာကြီးပင်ပေါရာကြီးအင်းတို့ပြောင်းရွှေ့ဆံမြန်းတော်မူပါလေဘောရီပင်ရေတောင်မြင့်လာကိတ်သုံးရာကမ်းမြကွာဝေးတဲ့နေရာမှာရေအင်းကြီးတခုရှိပါ အဲ့ဒီရေအင်းကြီးရဲ့ကာနာမှာတပင်တပင်ရှိတဲ့ထိုတပင်ကိုကြီးပင်လို့ခေါ်ပါတယ်ထိုရေအင်းထဲမှာလည်းနဂါးများနေကြတယ်ကြီးပင်ပေါက်တဲ့ရေအင်းမို့လို့မုံစလိန်နာအင်းခေါ်ပါတယ်ထိုအင်းမှာနေတဲ့နဂါးကိုမုံစလိန်နာနဂါးလို့ခေါ်ပါတယ်၆ကြီးမြောက်ရေတရပါ၆ခုမြောက်သောတတ္တဟာမှာရရှိကိုရောမြတ်ထိုရေအင်းရဲ့အနီးကြီးပင်ရိပ်မှာ ခုနှစ်ရက်တို့ကာလပတ်လုံးဖလက်သမဘဝင်စားလျက်ချမ်းသာစွာသတင်းသုံးလို့နေနေတော့မှာမိုးရီလီကြပြီဖြစ်ချင်းကြောင့်ရရှင်ကိုရောမြတ်မှာမိုးသက်လေးများကလည်းထိခိုက်အဲ့ရရှင်းမြင်တာကြွာသွန်းဖြိုးတဲ့မိုးရီများလည်းထိခိုက်သည်ကိုမရှိရနိုင်တဲ့နဂါးတစ်ကောင်ဒီအိမ်တွင်းကမိုးစလိန်သာဆိုတဲ့နဂါးတော်မှာပေါ်ထွက်လာပြီးရရှင်ကိုရောမြတ်ရဲ့ တံလင်ွေထိုင်းနေပြီးတဲ့ဦးတော်ကိုအခွေမြားဖြင့်ရစ်ပါရစ်ပါအခန်းတစ်ခုအတွင်းမှာလုံကြုံစွာထဲ့သွင်းထားပြီးသည့်အလားလုံချုံအောင်အရရှင်းမြင်တာကလေဒီမိုးဒီမထိခဲ့အောင်အခွေမြားဖြင့်ရစ်ပါရစ်ပူဇော်ခဲ့တယ်။ဒီမှာကိုရောမြားရဲ့အုတ်ခေါင်းဘော်ကနေပြီးတော့ထီးကြီးများမိုးထားပြီးသည့်အလားမပြင်းမိုးလျက်ခုနှစ်ရက်မြောက်ကလပ်ပါလို့လေတံမိုးတံကို ကာကွယ်ဆောင်ရှောက်ထိုနဂါးပြရှင်ကိုရောမြတ်ဦးစော်ခဲ့ပါတယ်အဲ့ဒီတတ္တဟာကတော့မုံစလိန်တာတတ္တဟာလို့ခေါ်ပါတယ်မုံစလိန်တာတတ္တဟာနဲ့စံနေတော်မူစဉ်ရရှင်ကိုရောမြတ်ကချမ်းသာကြောင်းကောင်းစွာဖော်ပြတဲ့ဤဥဒန်းကိုဝါမြောက်ဝမ်းသာကျွေးတော်မူပါတယ်ဤဒီကမုံစလိန်တာတတ္တဟာဆိုတဲ့၆ခုမြောက် ရဲ့တော်ကနဂါးနဲ့အတူနေခြင်းဖြစ်ပါတယ်ထိုမုံစရိနာတတ္တဟာမှာကုံလုံးပြီးတော့အခါကြည်ပင်ရိတ်ကနေထတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်သည်ခုနှစ်ခုမြောက်ရင်းတတ္တပါအဖြစ်သတင်းသုံးတော်မူဖို့ဘောရီပင်ရဲ့တောင်မြတ်တောင်ပဲ့နာတရွေ့ရွေ့ချင်းကလည်းလင်းလုံးပင်ရိတ်တို့ရောက်တဲ့အခါလင်းလုံးပင်ခြေရင်းမှာတင်းမလင်းငွေမဖြစ် ဖလာသောဘာဖြစ်ဣရိယာပဒမြတ်တာရှင်ပြုံးခொနရဲ့လုံလုံသတင်းသုံးတော်မူခဲ့ပါလေအဲ့ဒီရသရဘကိုတော့ရာဇာယရဏတတ္တဟာလို့ခေါ်ပါလေခொနခုမြောက်ရသရဘပင်ဖြစ်ပါလေထိုရာဇာယရဏတတ္တဟာလင်းလုံးမအောင်မှာဘုရားရှင်ကိုရောမြတ်ဣရိယာပဒမြတ်တာရှင်ပြုံးသတင်းသုံးလို့ခொနရဲ့ရှင်းမြောက်တဲ့အခါမှာဘောရိပင်ရဲ့တပတ်လေခொနနေရာတို့၌ ခုနှစ်ခုနှစ်ရက်စီခုနှစ်ကြိမ်ရသတာခုနှစ်ပတ်၄၉ရက်တို့သတင်းသုံးတော်မူခဲ့တဲ့မြတ်စွာဘုရားရှင်ကိုရောမြတ်ဆုံးလေးမစားခဲ့ရကျင်းလီမကျင်းဆက်ခဲ့ရတောက်သုံးရီလီမတောက်ခဲ့မသုံးခဲ့ရအလေးအပေါ်လည်းမသွားခဲ့ရတဲ့အတွက်ကြောင့်၄၀ကိုရက်တို့လုံးလုံးခန္ဓာကိုယ်၌တိုးလောင်ထားခဲ့ရသည်ဟိုးဒေဝေဇရာမြေကမ်းက သူစားတာအမျိုးကောင်းသမီးဆက်ကတဲ့ခန္ဓာတို့စွမ်းများကိုရောမြရဲ့ခန္ဓာကိုယ်မှာ၄၉လုံးတိုးလုံးသင်းစီထားခဲ့ရတယ်သူအညစ်အကြေးများကိုစွန့်သွန်ဖို့နဲ့။ဟောက်ရေးတောက်ဖို့၃ရေးသုံးဖို့ဘုရားရှင်ကိုရောမြစိတ်တော်ဖြစ်သည့်အခါတရားမင်းဆင့်လာပြီးဘုရားရှင်ကိုရောမြအားနတ်စေးများဆက်ကခဲ့ပါလေ။ဇီးပြူသည်ဂျဇူသည်ဖန်ကားသည်ဆိုတဲ့ တိဖလာဘိသေသကိုနတ်တုတ်တန်နဲ့စင်၍ဘုရားရှင်ကိုရောမြအားဆက်ကခဲ့ရသူတရားပြီးတဲ့စေဖုံးပေးပြီးသောဘုရားရှင်ကိုရောမြရဲ့ခန္ဓာကိုယ်ရင်းရှိတဲ့အလေးပေါ်များလေးစက်နဲ့ကိုယ့်ရဲ့လုံလုံသိုးလုံးသိင်းစီထားခဲ့တဲ့အလေးအပေါ်များဟာအကုန်လုံးတန်ရှင်းသွားခဲ့ပါလေအလေးပေါ်တွေတန်ရှင်းပြီးတဲ့အခါနေရင်စရာမြမှာဘုရားရှင်ကိုရောမြရေချိုးရေချိုးတော်မူပြီးထိုလင်းလုံးမရေးမှာပြန်လျက် ပြန်ကြွလျက်တံမလင်ခွေမဖြစ်ခொနရဲ့သတင်းသုံးတော်မူခဲ့ပါတယ်ထိုကသကြမင်းကဒုတိယအကြိမ်အားဖြစ်စီကိုစီတမျိုးဆက်ကတ်တော်မူပြန်ပါတယ်ကြပါသေးတဲ့အားစေကိုဖုံးပေးပြီးတဲ့အခါမှာရရှင်ကိုရောမြလူသားမန်တို့ဆက်ကတ်တဲ့ဆွမ်းကိုဖုံးပေးဖို့ရစိတ်အကြံဖြစ်ပါတယ်
Erisi Maya Limia Naga, Dadrada, Uronaga, Urubeka, Kuirasa, Namini, Levadu, Piashi, Kurumia, the big Lilundu, Sekapu, Ascende, Pini Javari, Uruvila, Do Otema, Okla Baga, Lajare, the Foda Baniga, Gundinino, Gonsounded, Lake Gundin, Ayaruha, Piashi, Kurumia, Puena movie, Piapito. Lelo may madrin only a son u gamelu, son levy who uruera dorega. Awa honga begin doge bude. Nadami chucho di atango, jandarin piace, kuramia shia, lelo me jetu, abila, nayaujaga, piamiasa ah. Yamonzo swanya seka lujanjabari. Erika namini leva. Abi lelo mo, luye. Yashin Kuramia, Lutanja, Lelon the Long, Lukamiro, the Lone in the Long, the Vidi, who tell ye. Bebe Lebo, my Timbido, tell ye, Yalene, Pilek the Akama. Abi Lelon, a colon, touch out of ye, and Nan Lee in the Lonely Chickawa. Eddie Jayma, the Buddha Baniga, Golden Yino, Seka, Lutan, and Piamonzo, Swango, Piamasa, Pomido, Bubari. The Buddha Baniga, Golden Yino, Luga, Sanka, Bidi Akama. Yashin, Kuramia, Tama, Deadina, Najaja Bari, Taranagong, Sauti Javari, Taranagongara, Napave, Sauti Nene, and Itama Shivari, Odandra Nagisami, the Mandra Nagisami Javari, Tanga Yarana Mabobo, Didi Chivi, Tangandra Nagisami, who told him a Sauti Nagijawa. Erajan together the Taranagong Yogu, Tui Wasika, Taranagong Kobari. Taranagong Napa Saudi, Navadila Saudi, Payashin Tama, Ubadaka, Pichang Liakta, Buddha Vada, Kayu, Bijale, Tokong, the Nino, Liakuni, Buddha Gaya, Paya Bubia, Lesson, so be the Nasa, Pia Tama, Lesson, Tonga, Eriga Biasin Goromiaga, Tokong, the Nino, Dua, Sando, Shitsu, Buddha Gaya, Paya Bubia, Lesson, Pibari. All the Nino Nioduga, Biatanga, Yagere, Sando, Shisudogo, Nimido, Oklabado, Bianyode Kama, Oklaba, Minitan, Set Twendavin, Oklaba, Minina, Golden Nino, Usondo, Oklaba, Daima, Ziri Doji to Sulti Taku, Wakejavari, Toziri Dojigara, Digane, Diachigan, Durosini, Alon Pu, Mien, Niare, Putui, Niare. Yang om yoga shwirigong ziri loji be phipare da ja mho lo myama naingan du myama naingan da ri ha myat swa pya shin ko ro myat ko phu myin ne niya ma le o u song ma be swan kat de niya ma le o u song ma be taya na de niya ma le o u song ma be tarana gong saut ti de niya ma le o u song phipare Yashin Tama, Namadila, Saudi Dale, Bamari, Uzumwe Pippa. Namadila, Saudi Bide Kama, Buravadavi, Kayujarale, Uzum Sozoma. Yashin Goramia Danga, Sando, Shisu Sure. Let's on busy now, Payambi, Daya Yashi Dale, Bamadiga, Sozum, Uzoma. Two Sando Shisu, Ziri Terenia Maleve. Payabadu, Ziri Mia T. Sohu, the main male. Yamaning and a sozo or uzon chipari Urabadane Padelani Yamaruga e shitchip a uzon a sozo chichavari Taja Mesa Viasinko Miaga Mabidu Bidari Rega Sozo or uzon Buddha Bada Chicken Yare Tota Puda Maliga Gonda Nino Lugu Eat a tape where two baby or Chichuro Mugabari Ajamolo Tassin, your Miss Lucie. Yashin Goromia Danga, eat it, Muse Omo Yashido Mujade, Yahanda, Yahanda, Muse me, Ubadaka, Ubadika, Breda, Limu Shia. Eat it, where do Yashide, do Breda, Limu Rema, Ubadaka, Breda Tema, Manning and the Buddha, Banika, Sozon Hilo. It is a way to can you get them on a Pamaha? A sozon or uzon, so Pama Biga, Buddha, Baba Ma, Kodia, Kotana, a Uyagi, Lumuri, Kichabari.
Atakota Buddha Panlika Wanesa Bagawantan Ida Dawasa Atakota Dole Biyashin Kurom Yago Swan Uka Bidiyana Bidekama The Buddha Panlika Wanesa Ogala Baga Dwajare The Buddha Panlika Nishide Kunda Nino Nyao Dodi Bagawantan Bono Choba the King Lilum Bay, Madrindo Muni, that Biagin, Guromiago, Edan was an Isakago, Ozum, Leo Taja Legum. Edimayan Bandi Bagon, Nandaranangesa, Matamensa Uba the Gino Bagawa Dari, do Isa Degi, Panupe, Taranga Dedi Bani Bagawa Buno Giro Mugonia Sofia Edimayan to Piadivido to Kumenino Neo Dodi. Bagawan dan biyashin guru miya godara nandara na idi gugu ya huye kesama sika bago ibiya. Dame zate ya rogole dara nandara na idi gugu ya huye kesama sika bago ibiya. Pani bagawa buno jiro mugo miya sabiya bagawa buno chokba dekin biyashin guru miya di. Isa deke yini masa biwe panu bide de shini de bidmiya kala palo. Yeranadayan Yadaya Danga Yerana Dumbago Arana Gugwajin Dogati Sayo Nijado Ame the Birogu Uba the Gi Yerana Dunya Siga Gugwe the Uba the Gadayaka Miahui Dari do the Maduro Mugamia Sofia These are two double the Baliga and Mishida Kundanyi no Nayo Dudiga Logi tada loga de kuloma. Dwi wazika daranaga unaba saudi jagondo. Batama ubadaga batama zondo. Buddha bala ubadaga dodi. He don gongza madwe pijali gongdi. Toka miasobia kuromiaka. Yamanenganda uklapa miuda. ကုန်းတဲ့ညီတော်မြောက်တို့အာဣတရေဘွဲ့တူးပြီချီချူတော်မူပါလေ။ဒါကြောင့်မလို့ဘုရားရှင်သာသနာမှာဣတရေဘွဲ့တူးခံယူတဲ့ပုဂ္ဂိုလ်တွေထဲမှာလေအမှားပြီးကအစိုးဆုံးပဲဖြစ်ပါလေ။ဣတရေကံဘေကွေမမသာဝကနာဥပါဒကနာပထမန္တရဏံကိစ္ဆန္ဒနာယရိတံတပုဒ္ဒဗန္တိကဝါနေသာ ဘိက္ခွေယန္တမြာဥစ္စေသာတို့ဣမသမိဓမ္မဝိနယေတရားသဖြင့်ဆိုဆုံးပါတယ်ငါပြရှင်သာနာတော်မှာတပုဒ္ဒဗန္တိကတပုဒ္ဒဗန္တိကအမည်ရှိကြတဲ့ဝါနေစာကုန်တဲ့ညီနောင်တို့သည်အဋ္ဌိသန္တိရှိကြလေကုန်၏ဒေတုတပုဒ္ဒဗန္တိကအမည်ရှိတဲ့ကုန်တဲ့ညီနောင်မြောက်တို့သည်မမသာသနေငါပြရှင်ကိုရောမြတ်ရဲ့သာသနာတော်မှာ ပထမရှိဥစွာတရဏံကိစ္ဆန္ဒနံတရဏဂုံနှစ်ပါးဆောက်တည်ကြကုန်သောဥပါဒကနာယရဏသုံးယချိညိုတိမစီကကိုးကွယ်ကြကုန်သောဘာဝကနံတပိဥပါဒကဒါယကပေါင်းတို့တွင်အေကံအေကံအမြဆုံးအတော်ဆုံးအသာဆုံးအဥဆုံးအစောဆုံးသောပုဂ္ဂိုလ်တို့သည် ဟောဒီဖြစ်ကြပေကောင်းဤလိုဘဂဝါဘုရားရှင်ကိုရောမြတ်သည်တေတွေ့ဥပါဒကေထိုနှစ်ယောက်သောဥပါဒကတို့ကိုပထမတရဏကမဏဣရတေကဌာနိပထမဆုံးတရဏဂုံဒီဗုဒ္ဓဘာသာဖြစ်တဲ့နေရာမှာအစောဆုံးအဥဆုံးဒီဟုရတေရာထူး၌တပိပိကောင်းစွာမသွေချီးမြောက်တော်မူခဲ့ပါသည်တည်း။ ဖျက်ဖြစ်တော်မူသည့်မှစ၍ဖျက်ဖြစ်ပြီးသည့်နောက်49ခုနှစ်ပတ်တို့ကာလပတ်လုံးသင်္သုံးစံနေတော်မူခဲ့တဲ့တတ္တတ္တဟဖြစ်စဉ်ဘုဒ္ဓဝင်ပထမတတ္တဟကတော့ဗောဓိပင်ရှင်ပလင်ပွေမှာတမလင်ခွေမပြတ်စံနေတော်မူသည့်ခုနှစ်ရက်အဲဒါကိုပန်လင်းကတတ္တဟခေါ်ပါလေ ဒုတိယတတ္တဟကတော့ဗောဓိပင်ရဲ့ရှိမြောက်ယွန်းယွန်းကကုန်းဘောကနေဗောဓိပင်ကိုမမိတ်သောမျက်စိဖြင့်ခုနှစ်ရက်မြတ်ကာလပါလုံးရက်ကြည်တော်မူသည်ခုနှစ်ရက်အဲဒါကိုတော့အနိမိတတတ္တဟလို့ခေါ်ပါတယ်။
Daddy, yeah, yeah, that my mother, body being a milk when I see in a lula doke or sing and surely. Father, my baby, Chandas or Nero Mujim Chipari, Eddie Dada Haguro, Yerena, sink a mat that a halo, Kobari. Sadoda, Yedraba, Maro, Boribin, and Nomyong Naga, Nadu, Pazimbi, Yerena, Ama, Sanido, Muya, Birma, Ponajan, Sibian, Mujim Chipa, Eddie Dada Haguro, Yedena, Tara, Dada Hakobari. Agumia, Yedraba, Maro, Boribin, Shibena. ໄຊຈົ່ງຍောင်ເບຍຍິມາໄຊຈົ່ງດາມຍານະອະດູລະກວະຕະລິນຕົງດີຍະນີ້ດໍມູຈິນຜິດပါແດ່ໂຕດັດທະຫະກູບໍອະຊາປາລະຕັດທະຫະກູບໍ 6ခုမြောက်ယေသရဘပါနောက်ဆုံးယေသရဘခုနှစ်ခုမြောက်ယေသတ္တပမှာတော့ဩရိပင်ရဲ့တောင်ပင်နာကလင်းလုံးမင်းရိပ်ပါတရင်သုံးတော်မူခြင်းဖြစ်ပါလင်းလုံးမင်းရိပ်မတရင်သုံးတော်မူတဲ့ယေသရဘအတွင်ထူးခြားတဲ့ဖြစ်ရပ်ကတော့မြမနိုင်ငံဥက္ကလပမြို့သားတပုဒ္ဒဗန္ဓိကကိုသိဉ္ဇီနံတို့ရောက်လာပြီးတော့ဘုရားရှင်ကိုရမျက်ထာမှာစွာဥက္ကတရားနာဘုရားဘာသာအဖြစ်ခံယူပြီးတော့စံတော်ရှေ့စုဘုရားရှင်ရဲ
ကိုယ်တော်ကမြတ်တတ်တာဟာလာတော့ဗမာတို့ရဲ့တတ်တာဟာလို့ဆိုရမှာပဲဖြစ်ပါတယ်။ဒါကြောင့်လေဒီဆိုတော့ဘုရားကြီးဤသာထားတော်မူခဲ့တဲ့တတ်တတာငါဘုရားရှိခိုးနဲ့ဤကုန်ကြောင့်ကြီးညိုလိုက်ကြရအောင်။ဘုံရောင်ထုံးရှိန်စောမှုနေဘိညာဉ်တရေချွေရမှမီဘောဓိဉာဏ်ရွှေညောင်းနံဝဲ ထူးဆန်းအလောက်မြေမှာပေါက်တာရောင်တောက်မှနှင်းရွှေပလင်းတဲ့သဗ္ဗညုတဉဏ်ကိုရပြီးတတ္တဟရဲ့ဖွဲ့ခွေလျက်ပင်ငြိမ်သက်တင့်တဲ့သုံးဆံပေသည်ဘုံကျွယ်လက်ဥဝဲဝေကိုနှကျင်းမြောက်တာတတ္တဟနဲ့မာရပလံပလင်းပြံမှဣသံတူယုရတ္တမူလျက်ကြည်ပြူငြိမ်းချမ်းပလင်းနံကို ဖြောင်းတန်းဆက်ခုစိမ့်စိမ့်ရှလျက်သုံးလူရှင်ပင်ပျောဆန်းရှင်သည်ကြည်လင်ညွနုပွဲပေကိုသုံးချိန်မြောက်တာတတ္တဟတွင်ဟောဒီပင်မှမြောက်ခွင်ဥဒ္ဒရာစင်ကြံသာ၌လူလာတုတ်ခေါက်ကြွချီလျောက်၍ဘုံတော့ဖျားပျောဆန်းစားသည်တရားစင်ကြံလျက်ပေကို လေးချင်းမြောက်တာတတ္တဟတွင်ဘောဓိပင်နှင့်ပလင်ထွန်းတော့အနောက်မြောက်ဝဲအလောက်ဖွယ်ရာယရဏယိတ်ငိမ့်ဆန်းရွှေအိမ်၌ကျင်းချင်းဖန်ခါဗိဓမာကိုမဟာညာနာသာကရဖြင့်ဗုဒ္ဓရှင်ပင်သုံးစင်ခြင်းသည်ရောင်ရှင်၆ဖြာညီလိုကိုငါချင်းမြောက်တာတတ္တဟတွင်ဘောဓိပင်မှ ชีควินบิ้วบายัตติตาเวจี้สวามิ่นคองไส้จ้องหยองไนบงกองปรเมสัมเปนีรียูเตเมนโนบวยบิโกชอกเจ็งหยอกตะตัตตะหะตวินปะลินชวยหยองอะชิตองไนมะหยองลูลูยีญูปีเลยังจาบันญุหยองปัญญูสงติ မောဇလိန်တာအိုင်းသာဖြန့်ခြင်းကြည်ပင်ရင်ဝဲတနင်းလူဆွေစံပဲနေသောမိုးလီထံပြင်းသွန်ချခြင်းကြောင့်မွေမင်းရန်ဟန်ပပင်းဖြန့်လျက်ချီအန်တကိုဆောင်းကမှုသည်ရှေကျူသဘာတော်ကြောင့်ကိုခါတတ္တမတ္တဟတွင်ဘောဓိပင်မှတောင်ပြင်လက်ရာရှိမျက်နာဝဲ Raza Yerana Mia Kodwin Lilomenai Davinu Pia Biosadi Jima Nyando Puenlogo Tokuna Baya Miago Shidwadra Jinyo Zwale Wanana Mana Gara Wapi Ucha Nyoju Junshe Kodi Gaunjo Kadai Juezido Gaunjo I think you're in the middle.
Sanlapama, Chamia Pina, Shijabazi.